မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဘုရားသခင်ရဲ့ခြေတော်ကိုချီးမွမ်းပါれဣတတာဘယင်ထံဝင်ရမည်အရေးဆိုတဲ့ကောင်းစဉ်နဲ့ဣတတာဝတ္ထုအခန်းကြီး၄အငယ်၄ကနေ၁၁ကိုဆင်ခြင်သွားခြင်းပါတယ်အငယ်၁၁မှာယောက်ျားဖြစ်စေမိန်းမဖြစ်စေရှင်ဘုရင်ခေါ်တော်မူမူပဲအတွင်းတတိုင်းရှင်ဘုရင်ထံတော်သို့ဝင်မိတော်သူသည်အသက်ချမ်းသာရမည်အကြောင်းရွှေရာဇလန်တန်ကိုကမ်းတော်မူမူလျင်အမှန်တရားမည်အကြောင်းအမိန့်တော်ရှိသည်ကိုရှင်ဘုရင်ဤကျွန်တော်မျိုးများနှင့်နိုင်ငံတော်ပြည်သူပြည်သားများအပေါင်းတို့သည်သိကြ၏အချနုတ်ကိုကအရက်30ပတ်လုံးရှင်ပြန်ထံတော်သို့ခေါ်တော်မမူယူဒလူမျိုးအလုံးမျိုးဖြုတ်အသက်ခံရတော်မဲ့အရေးကြောင့်မော်ဒကဲဟာရှော့တီအဝတ်ကိုဝတ်ပြီးတော့မှပြာလူတဲ့အမှုကိုနောက်ဆုံးတော့ဣတတာရဲ့ကျွန်မတွေနဲ့မိမဆိုးတွေကပြောလို့ဣတတာတိသွားတဲ့အခါမှာဝတ်လုံအစ်တတခုကိုမော်ဒကဲဝတ်ဖို့ဣတတာကပြေးလိုက်ပါတယ်မော်တကဲကမခံမယူဘဲနဲ့နေတဲ့အခါမှာဣတတာကမိမဆိုးဟာတက်ကိုခေါ်ပြောမှဘာအမှုရှိလို့ဒီလိုလုပ်တာလဲဆိုတာကိုမော်တကဲကမေးခိုင်းပါတယ်။အဲ့ဒီအခါမှာမော်တကဲကသူ့အပေါ်မှာအမှုရောက်လာတဲ့အကြောင်းဟာမန်ဟာယူဒတစ်မျိုးလုံးကိုဖျက်ဆီးဖို့ငွေအခွက်3သိန်းကိုဗန္နာတိုက်ထဲကိုသွင်းမဲ့အကြောင်းရှုရှံနန်းတော်ကဟာမန်ထုတ်ထားတဲ့ယူဒလူမျိုးတွေကိုတတ်ဖို့အမိန့်စာကိုဣတတာကိုပြီးလိုက်ပြောမှဣတတာအနေနဲ့သူ့လူမျိုးယူဒလူမျိုးတွေအထက်အသက်ဘေးအန္တရာယ်ကနေကယ်ဖို့ဘယင်စီကိုဝင်းပြောမှတောင်းလျှောက်ဖို့ဟာတက်ကနေတဆင့်ဣတတာကိုတည်င်းပို့ပါတယ်ဒီနေရာမှာဣတတာအနေနဲ့ဘယင်စီကိုဝင်ရဖို့အရေးရှိနေတဲ့အခက်အခဲကဘယ်သူမဆိုဘယင်မခေါ်ပဲအတွင်းတတိုင်းတဲ့ကိုဝင်တဲ့အခါမှာရှင်ဘယင်ကရှေရာဇလန်တန်ကိုကမ်းမပေးဘူးဆိုရင်အသက်ခံရမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။နောက်တစ်ခုကဣတတာကိုဘယင်ကမခေါ်မတွေ့တာတလားလောက်ရှိနေပြီဖြစ်တယ်။ဣတတာကိုရာဇသရပူဆောင်းပြီးတော့မှမိဖုရားအရာကိုမြောက်ခဲ့ပြီမယ်။ဣတတာဟာဘာအာနာမမရှိရှာပါဘူး။အာနာအလုံးကိုဘယင်ကပဲချုပ်ကင်ထားပြီးတော့မှအဲ့ဒီအာနာဟာလည်းပဲစိတ်ထားယုံညံ့တဲ့ဟာမန်လက်ထဲကိုလှုပ်ချင်တယ်လို့လှုပ်ဖို့ဘယင်လက်စွပ်တော်နဲ့အတူရောက်ရှိနေပြီဖြစ်ပါလေ။ဣတတာအနေနဲ့ဘယင်နစ်သက်လို့မိဖုရားဖြစ်ခဲ့ပေမဲ့ဘယင်ကိုလှုပ်တော်တွေထက်နည်းနည်းပဲမြင့်တဲ့အဆင့်လောက်သာရှိနေခြင်းဖြစ်တော့သူလည်းဘာမှမတတ်နိုင်တဲ့အရာဖြစ်နေပါလေ။မာမမိတ်တန်ကိုလှုပ်တော်တွေအများအပြားရှိနေတဲ့ရှင်ဘယင်အာရွှေယုအနေနဲ့ဣတတာကိုမကြာခဏမခေါ်တာလည်းဖြစ်နေတယ်။ဒါကြောင့်ဣတတာဟာဘယင်အာရွှေရုစီကိုဝင်ရမယ့်အရေးဟာအရေးစွန့်ရမယ့်အရေးဖြစ်ပါလေ။ဘလောက်အထိအရေးစွန့်ရမလဲဆိုရင်အသက်အန္တရာယ်ကြုံရတဲ့အထိအရေးစွန့်ရမှာဖြစ်တယ်။ယူဒလူမျိုးတွေကိုအသက်အန္တရာယ်ပြီးကနေကယ်တင်ဖို့ရန်အတွက်ဣတတာအနေနဲ့ကလည်းမိမိအသက်ကိုပြီးပြီးတော့မှကယ်တင်ရမယ့်အရေးပဲဖြစ်ပါလေ။လူတွေရဲ့အသက်ရှင်ရေးသေရေးဖြစ်နေချိန်မှာဣတတာအနေနဲ့ဂျားနေဝါဒကျင့်လို့မရပါဘူး။ဣတတာအနေနဲ့တခုခုကိုပြက်ပြက်သားသားဆုံးဖြတ်ရပါလိမ့်မယ်။မိမိအသက်ကိုယင်းပြီးတော့မှဘယင့်စီကိုဝင်မလား။ယူဒလူမျိုးတွေရဲ့အသက်ဘေးအန္တရာယ်ကြာရောက်နေတာကိုမတိကျိုးကျွန်နေပြီးတော့ကိုယ်နဲ့မဆိုင်တယ်လို့ပဲနေမလား။တကယ်တော့ဣတတာလည်းယူဒလူမျိုးဖြစ်နေပါလေ။ယူဒလူမျိုးအရေးဟာဣတတာရဲ့အရေးလည်းဖြစ်ပါလေ။ဣတတာနဲ့မဆိုင်တဲ့အရေးမဟုတ်ပါဘူး။တုတ်တန်အခန်း26အငယ်79မှာလမ်းမှာရှောင်နေတဲ့အခါမိမိမဆိုင်တဲ့အမှုကိုယောနှောတဲ့သူဟာခွေးနဲ့ရွက်ကိုကင်ဆွဲတဲ့သူနဲ့တူကြောင်းပြောထားပါတယ်။အခုဣတတာဟာမီတူပါရှားအင်ပါယာမှာရာဇသရဖူဆောင်းပြီးတော့မှနန်းတော်ထဲမှာစိန်နဲ့နေပြီးတော့အသက်တာရှောင်နေတဲ့လမ်းမှာတော့ယူဒလူမျိုးတွေရဲ့အမှုဟာသူနဲ့မဆိုင်တဲ့အမှုလို့ညက်နဲ့လွဲခဲပြစ်လှုပ်လို့မရတဲ့အမှုဖြစ်ပါတယ်။တနေ့တစ်ချိန်မှာယူဒလူမျိုးတွေခံစားရတယ်လို့ယူဒလူမျိုးဖြစ်တဲ့သူလဲခံစားလာရမှာဖြစ်တဲ့အတွက်ခွေးနှက်ရွက်ကိုမဆွဲဘဲနေလို့မရပါဘူးခွေးနှက်ရွက်ကိုဆွဲပြီးမှဒုက္ခပေးနေတဲ့ခွေးကိုနှိတ်ကွလိုက်ရပါလိမ့်မယ်ကျွန်တော်တို့ယုံကြည်သူတွေအနေနဲ့လည်းပဲဣတတာလိုအဖြစ်အပျက်တွေနဲ့ကြုံနေမယ်ဆိုရင်ဝမ်းနေပါတယ်စိတ်မကောင်းလိုက်တာလို့ပဲပြောပြီးမှသက်တောင့်သက်သာနေနေရတဲ့နန်းတော်ထဲမှာပဲဖာတိဖာတာနေနေမှာလား
အန္တရာယ်ကြုံရတဲ့လူမျိုးတွေဘက်ကအသက်ဆွန့်ကူညီရည်တည်မလားဂျာနာဆင်ခြင်ခဲ့သူအားလုံးနားလည်ဆင်ခြင်နိုင်လျက်ဘုရားသခင်အတူရှိနေပါစေအာမင်ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်